လေးရီစာသင်ခန်းစီမလာနိုင်ရင်ကလေးရီစီစာသင်ခန်းကသွားမယ်ဆိုတဲ့စောင့်ပုံးနဲ့ Miami အဖွဲ့ဟာကလေးလုပ်သားတွေအတွက်မိုဘိုင်းပညာရေးတစ်ခုကို January 18ရက်နေ့ကထူထောင်တဲ့အကြောင်းမိတ်ဆက်လိုက်ပါတယ်။ပညာမသင်နိုင်ပဲလုပ်ငန်းဝင်ဝင်နေတဲ့လက်ဖက်ရည်ဆိုင်တွေကအကြောင်းတွေအရွယ်ကလေးတွေကိုမိုဘိုင်းရွေးရှားစာသင်ခန်းအဖြစ်ကလေး120ကိုတင် जा ပေးနေကရှေ့ပြေးအစီအစဉ်6လကုန်ဆုံးရင်ရေရှည်စီမံချက်ကိုရေးဆွဲသွားမယ်လို့ဒေါ်ဆွေစင်ထိုက်ကဆိုပါတယ်။ကလေးရည်စီမံစာပေတင် जा ဖို့အတွက်ပေါ့နော်စာသင်ဖို့အတွက်အခက်အခဲရှိနေတာပေါ့။ကျောင်းသင်ခန်းစီကိုမသွားနိုင်ဘူးစာသင်ခန်းစီကိုမသွားနိုင်တဲ့ကလေးအတွက်စာသင်ခန်းကိုသူတို့စီကိုပယ်ပေးတဲ့သဘောပဲဖြစ်ပါတယ်။ concept ကရှင်းရှင်းလေးပါ။ barrier ကဘယ်မှာရှိလဲဆိုတော့စာသင်ခန်းစီမသွားနိုင်တာရှိရဲ့။ဒါဆိုရင်စာသင်ခန်းကိုသူတို့စီကိုရင်ဘယ်လိုဖြစ်မလဲဆိုတော့အဲ့လိုစဉ်းစားမိလိုက်တာပါပဲ။ဒီလိုနဲ့ပဲဒီ project လေးကိုလုပ်ဖြစ်ပါတယ်။မနေ့က September တော့ကျမတို့ New York မှာ launching တခုလုပ်ပါတယ်။ပြီးတော့ဒီနေ့ကြာခဲ့တဲ့တစ်လလောက်ပေါ့နော်။အဲ့လောက်ပဲရနေတော့Lucky 7 လေးဖေးဆိုင်နှစ်ဆိုင်ပေါ့။အဲ့ဒီနှစ်ဆိုင်မှာ pilot project အနေနဲ့စပါတယ်။ဒါ6လအသင်မှာဖြစ်ပါတယ်။ဆီယာမလေးတွေကတော့ non formal education ကို training ရထားတဲ့လူတွေဖြစ်ပါတယ်။ပြီးတော့ curriculum ပေါ့စာသင်ယူညွှန်တန်းကတော့အဲ့ New York က New School ကနေလည်းပဲယူပါတယ်။ပြီးတော့Khan Academy ကလည်းပဲရပါတယ်။အဲ့ Lucky 7လက်ဖက်ရည်ဆိုင်မှာတနေ့ရတနေ့60တို့90တို့အဲ့ဒီဂျော်တို့ပေါ့နော်။လုံးလုံးနေကြတာ။အဲ့တော့အဲ့လက်ဖက်ရည်ဆိုင်ပိုင်ရှင်ကပြောပါတယ်။ကျမတို့ New York မှာ launching တုန်းကနိုင်ငံခြားသားတွေကမေးပါတယ်။အဲ့ please ဖြစ်ပါမလား။ဘာလို့လဲဆိုတော့လက်ဖက်ရည်ဆိုင်ကသူ့ရဲ့စီးပွားရေးအတွက်လုပ်နေတာပေါ့နော်။လူတွေကိုချိန် share လုပ်နိုင်မှာမလားလို့ပြောတော့ကျမပြောဟဲ့ငါတို့မြန်မာလူမျိုးကစေတနာမကောင်းပါဘူး။ဟဲ့အဆင်ပြေအောင်လုပ်ရပါတယ်လို့ဆိုပြောတော့မှအဲ့ဒါ Lucky 7အဲ့ပိုင်ရှင်ကလေးတွေကသူတို့ညီကိုတွေရှိပါတယ်။သူတို့ကိုထိုက်ကလည်းပဲသူ့ရဲ့အလုပ်သမားတွေတို့ကဟို motivational talks ဆိုတာတော့ဟို self motivation ပေါ့နော် ST ပေါ့အဲ့ဒီလိုမျိုး training တွေပေးနေတာအဲ့ဒါဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အလုပ်ကလည်း9နာရီရက်တော့လေ9နာရီနောက်ပိုင်းပေါ့6နာရီနဲ့8နာရီတင်နိုင်ဖို့အတွက်ဆိုတော့ season မှာအဲ့ချက်ကြီးအားသက်ချက်ကြီးကိုရှာကြည့်မယ် now ဘာထပ်ပြီးတော့ချက်လို့ရအောင်မလဲဆိုတာလည်းပဲစင်စားပါမယ်ကျမတို့ကတော့အခု water ကဒစီရှိရင်နှစီချက်ခြင်းနဲ့နှစီရတဲ့သုံးစီလက်ချက်ခြင်းနဲ့ now မြို့နယ်တမြို့နယ်ရနေတော့လည်းနှစ်မြို့နယ်သုံးမြို့နယ်လည်းချက်ခြင်းတွေအာဘမပြန်နေဖြတ်ဘမပြန်နေပဲချက်ခြင်းပါလေဒီလူကသက်သက်လို့ပါတော့ရပေါ့ပါအဲ့ဒီလူမန်းဝင်ထဲမှာရှိနေတဲ့ကလေးတွေကသူတို့ကိုယ်တိုင်တွေးတတ်ခေါ်တတ်လာမယ်စဉ်းစားတတ်လာမယ်အဲ့ဒါမျိုးအတွက်ကိုရည်ရပါတယ်မြန်မာအစိုးရကသူတို့ရဲ့မိုဘိုင်းစာသင်ခန်းအစီအစဉ်ကိုကြိုးစားအားပေးတယ်လို့လက်ဖက်ရည်ဆိုင်ပိုင်ရှင်တွေနဲ့ညှိနှိုင်းပြီးလုပ်ကံရတာအဆင်ပြေပြီးအကျိုးရှိတယ်လို့ဆိုပါတယ်။အခုလက်ရှိမှာတော့ Lucky 7ဆိုင်နှဆိုင်ကကလေးတွေအတွက်လှုပ်ပေးနေတယ်လို့ဆိုပါတယ်။ကလေးလှုပ်သားပပျောက်ဖို့ဆိုတာအလုံးပူပေါင်းလှုပ်ဆောင်ရမှာဖြစ်ပြီးနိုင်ငံတကာကလည်းကလေးလှုပ်သားသုံးဆွဲမှုကိုတည်တင်ရှုံချနေမှာမို့ကိုတက်နိုင်တဲ့ဘက်ကနေတာဝန်ယူသွားမယ်လို့ဆိုပါတယ်။မိုဘိုင်းစာသင်ခန်းမှာတော့level 1 2 3 4ဆိုပြီးခွဲခြားထားကစာသင်ခန်းကားကိုလည်းဒစီးကနေ၄စီးအထိတိုးချဲ့သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒီ Miami လုပ်ငန်းကိုပြီးခဲ့တဲ့တစ်လကျော်မှစတင်လုပ်ဆောင်နေတာလို့ဆိုပါတယ်။